အမေရိကန်သမ္မတဂျိုဘိုင်ဒန်ဟာယူကရိန်းရဲတပ်ထောင်စစ်ပွဲကိုအရှိန်မြင့်တက်လာအောင်လုပ်ဆောင်သူဖြစ်တယ်လို့နိုဝင်ဘာလ18ရက်တွင်ရုရှားအစိုးရကဆွဆွဲပြောကြားလိုက်ပြီးရုရှားနိုင်ငံကပြစ်မှတ်များကိုတိုက်ခိုက်ရာတွင်ယူကရိန်းကအမေရိကန်ပေးတဲ့တာဝေးပြစ်ဒုံးကျည်များကိုအသုံးပြုမယ်ဆိုပါကထင်သာမြင်သာတုံ့ပြန်မယ်လို့ပြောကြားခဲ့ပါသည်။ဇန်နဝါရီတွင်ဒေါ်နယ်ထရန့်ကိုသမ္မတရာထူးလွှဲပြောင်းပေးရမယ့်ဘိုင်ဒန်ဟာရုရှားနိုင်ငံကြားရေးဝန်ကြီးတက်ရောက်တဲ့ G20 အစည်းအဝေးမှာယူကရိန်းချုပ်ချာအာဏာကိုထောက်ခံရေးအတွက်တောင်းဆိုခဲ့ပါသည်။အားလုံးပါဝင်ပြီးတရားမျှတတာရှိခဲ့နဲ့ယူကရိန်းငြိမ်းချမ်းရေးအတွက်အပြုသဘောဆောင်တဲ့အစီအမံများကိုမိမိတို့ကြိုးဆိုတယ်လို့ G20 ခေါင်းဆောင်များကနိုဝင်ဘာလ18ရက်နေ့မှာပြောကြားခဲ့ပါတယ်။ရုရှားတွင်းပိုင်းကိုတိုက်ခိုက်မှုများအတွက်အမေရိကန်ပံ့ပိုးပေးတဲ့တာဝေးပြစ်ဒုံးကျည်များအားယူကရိန်းပြည်မဆောင်အုံပြုရေးကိုသမ္မတဂျိုဘိုင်ဒန်ကခွင့်ပြုလိုက်တယ်လို့အမေရိကန်တာဝန်ရှိသူများကထုတ်ဖော်ပြောကြားခဲ့ပါတယ်။အဲလိုခွင့်ပြုပေးလိုက်ခြင်းကြောင့်အငင်းပွားမှုများဝေဖန်မှုများပေါ်ပေါက်လျက်ရှိစဉ်ရုရှားက၂ရက်တွင်ဒုတိယအကြိမ်ဖြစ်ယူကရိန်းပင်လယ်နက်စိတ်ကမ်းမြို့အိုဒက်ဆာကိုဒုံးကျည်ပြုလုပ်တိုက်ခိုက်ခဲ့တာကြောင့်လူ10ဦးသေဆုံးခဲ့ပြီး55ဦးထဏ်ရခဲ့တယ်လို့အာဏာပိုင်များကပြောကြားခဲ့ပါတယ်။ Army Tactical Missile System ADACMS ဒုံးကျည်များကိုယူကရိန်းအားအသုံးပြုခွင့်ပေးလိုက်တဲ့အမေရိကန်ရဲ့ဆုံးဖြတ်ချက်ကပွဲဖြေကိုပြောင်းလဲဖြစ်စေတယ်လို့ယူကရိန်းနိုင်ငံသားရေးဝန်ကြီး Andrey Sybiga ကပြောကြားခဲ့ပါတယ်။ADACMS လို့ခေါ်တဲ့တာဝေးပြစ်ဒုံးကျည်များကိုယူကရိန်းအားအသုံးပြုခွင့်ပေးလိုက်ခြင်းဟာစစ်ပွဲထဲသို့မြောက်ကိုရီးယားစစ်သားများအားခေါ်သွင်းတဲ့ရုရှားရဲ့မထင်မတဲ့ဆုံးဖြတ်ချက်အားတုံ့ပြန်မှုဖြစ်တယ်လို့တာဝန်ရှိသူများကပြောကြားခဲ့ပါတယ်။